Along bear minglaba. Jin dun bong ye boa bong ye ganda map and let you so like bade. Jamakaro, a season ten set to July move a pip bade. Dini, popia chine, a jang yali garo. Reset chaba, so re a jang yali web pip bade. Lunkere yaka, jamatoni a phone li papia doma mati babu. Quinlo lemiabu, pamalo lumiara. Na you well out jarra bade. ပြတ်သွားတာလားဘာဖြစ်သွားတာလဲစသဖြင့်တုံးလို့မရမှာအရန်စိတ်ပူမိပါတယ်ပြတ်သွားပြီဆိုရင်အစ်စ်လည်းပြတ်မဝဲချင်ဘူးဘာဖြစ်လို့လဲဆိုတော့အခုချိန်မှာဖုန်းအစ်စ်တလုံးရဲ့တန်ဖိုးကနေရာမှာမဟုတ်တာဒါကြောင့်ဖုန်းအစ်စ်တော့ရချင်ပေမဲ့အပူကုန်မှာဆိုတဲ့အတွက်မပြတ်ပါစေနဲ့လို့စိတ်ထဲကနေဆုတောင်းမိပါတယ်ဖုန်းဆိုတာကကိုတုံးနဲ့အရာတွေများလာရင် တုံးနာကြလာတဲ့အတွက်လေးလာတယ်အလုံးလောက်တာနေလာတတ်တယ်မဟုတ်လားအဲ့ဒီအတွက်ဖုန်းပြန်ပွင့်လာဖို့ခဏဆောင်ရင်ဖုန်းကိုအနာပေးထားလိုက်တယ်တအောင်းကြပြန်ဖွင့်ကြည့်တော့ဖုန်းလေးကပြန်တုံးလို့ရလာပါတယ်အဲ့ဒီခါမှာဖုန်းထဲမှာတချို့မတုံးဖြစ်တဲ့ app တွေမလိုအပ်ပဲတင်းထားတဲ့အရာတွေကိုဖျက်ရင်ဖုန်းကရီဆက်ပြန်ချလိုက်မိပါတယ်ဖုန်းရီဆက်ချပြီးရနောက်ပိုင်းမှာတော့အရင်ကထက်စာရင်ဖုန်းကအသုံးပြုရတာမြန်လာပြီးအဆင်ပြေသွားပါတယ်အဲ့ဒီတော့မှပဲအမလီတော့ပါသေးရဲ့ဆိုပြီးတက်ပြင်းချမိပါတော့တယ်ဒီအကြောင်းအရာလေးကိုဆင်ခြင်ပြီးဘာခွန်အားယူမိတယ်လဲဆိုတော့ဒီနေ့ကျမတို့ရဲ့အသက်တာကလည်း ဒီဖုန်းလေးတစ်လုံးလိုပါပဲကို့ဘဝထဲမှာမလိုအပ်တာတွေရောအသုံးမလိုတော့တဲ့အရာတွေရောဖြက်ပြစ်တင်တာတွေရောစွန့်ပြစ်ရမယ့်အရာတွေရောအမျိုးစုံတင်းစဲထားတတ်ကြတယ်မနာလိုခြင်းမုန်းတီးခြင်းအမျက်ဒေါသထွက်ခြင်းရန်ညှိုးထားခြင်းခွင့်မလွတ်တတ်ခြင်းတွေစုံနေတာပါပဲတကယ်တော့ဒီအရာတွေကကျမတို့တွေကိုလေးလံနေစေတဲ့အရာတွေပဲဖြစ်ပါတယ် ဒီအရာတွေကိုမစွန့်ပြစ်ဘူးမဖယ်ရှားဘဲတင်ထားမယ်ဆိုရင်ကျမတို့ရဲ့နှလုံးသားကအပေါ်ကပြောပြခဲ့တဲ့ဖုန်းလေးရဲ့အဖြစ်ပြက်လေးလိုပဲလေးလံနေပြီးရှေ့ဆက်ဖို့အတွက်နောက်နေစေမှာဖြစ်တယ်ဆိုတာဆင်ခြင်မိပါတယ်ဒါကြောင့်ဒီအကြောင်းအရာလေးကိုဆင်ခြင်မိရင်ကျမတို့ရဲ့ဘဝမှာစွန့်လွတ်တင်တာမေ့ပျောက်ပြစ်ရမယ့်အရာတွေကိုယ်အတွက်အကျိုးမရှိတဲ့အရာတွေ အားလုံးကိုဖယ်ရှားပြီးရီဆက်ပြန်ချဖို့လိုပါတယ်ဒါမှဘဝမှာပေါ်ပါပြီးရှေ့ဆက်ဖို့အတွက်အင်အားအစ်စ်တွေထပ်ရနိုင်မယ်ဆိုတာကိုဒီအကြောင်းအရာလေးနဲ့ဝေမျှပေးလိုက်ပါရစေအားလုံးရဲ့အသက်တာထဲမှာလည်းပေါ်ပါလန်းဆန်းတဲ့အသက်တာတည်တည်နဲ့ရှေ့ဆက်ရှောက်လန်းဖို့ခွန်အားအစ်စ်တွေအားရင်အစ်စ်တွေရရှိနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့တာပေးလိုက်ပါရစေ အားလုံးပေါ်ဖျားသခင်ကောင်းချီးပေးပါစေ။နောက်ဆုံးကျမ်းပိုက်လေးတစ်ပိုက်နဲ့အဆုံးသတ်ချက်ပါတယ်။ရှမသဲခရစ်ဝင်ခန်းကြီး၁၁အငယ်၂၈ဝင်လေး၍ပင်ပန်းတော်သူအပေါင်းတို့ငါထံသို့လာကြလော။ငါသည်ချမ်းသာပေးမည်။ Yeah.
ဖုန်းနံပါတ် 39 965 9988 နဲ့ဆက်သွယ်နိုင်ပါတယ်